နားစင်နေရတဲ့ဗောက်ဆက်ကတော့ကြုံကြုံမြို့နယ်ဇီကုံကျေးရွာမှာကိုမောင်ချိုတီတော်လာတော့လာရိတ်တန်တဲ့ဗောက်ဆက်ပဲဖြစ်ပါလေညာဖြစ်ပါလေညာ This is the change Let's go to cheese家吧欧娜你把比鲁包的怎么样ပါရမီဖြည့်လိုက်ပါခင်ဗျာ